မင်္ဂလာပါယခုဖြစ်တူလေးထက်မှာကက်စီကွန်ပန်အကောင့်နဲ့ကေပလပ်မိုဘိုင်းဘန်ကင်ကိုတိုင်းဖြစ်လုပ်နေကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမအဦးဆုံးကျွန်တော်တို့ဖုန်းက Location Assist ဒေါင်းလုပ်ရှင်အလောက်ကိုနှိပ်ပေးပါ။ညာဘက်ပေါ်တော့ကိုနှိပ်ပြီးတော့ အားလုံးဖြည့်ပြီးသွားပြီဆိုရင်next ကိုနှိပ်ပြီးတော့register@atm ကိုရွေးပေးရမှာဖြစ်ပါတယ်။ပြီးသွားရင် request OTP ကိုတစ်ချက်နှိပ်ပေးပါ။နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ ATM ဆက်မှာဖြည့်ရမယ့်ကုန်နံပါတ်ရရှိလာမှာဖြစ်ပါတယ်။ပေါ်လာတဲ့ကုန်နံပါတ်တွေကိုမှတ်သားထားပေးပါ။ခုကျွန်တော်တို့ကက်စီကွန် ATM ပုံကနေပြီးတော့ K+ Mobile Banking ကိုဖွင့်မှာဖြစ်ပါတယ်။ကတ်ထည့်ပြီးသွားရင် English language ကိုနှိပ်ပါ Prompt ပေး Apply for all service ကိုနှိပ်ပါ Apply for K+ Service Activation for K+ ကိုနှိပ်ပါ ပြီးရင် K+ ဖွင့်မယ် ဖုန်း number ကိုဖြည့်ပြီး Correct ကိုနှိပ်ပါ ဒီနေရာမှာ ကျွန်တော်တို့ ဖုန်း မှာ ရထားတဲ့ ကုန် number ကိုထည့်ပြီးတော့ Correct ကိုနှိပ်ပါ ပြီးတော့ K+ မှာ အသုံးပြုဖို့ ကုဒ် နံပါတ် 6 လုံးတတ်မှတ်ထားရမှာဖြစ်ပါတယ်။ပြီးတော့ ကတ် ကိုပြန်ထုတ်လို့ရပါပြီ။ ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ K+ app ကိုပြန်ဖွင့်ရမှာဖြစ်ပါတယ်။ပတ်စပို့နံပါတ်ဒါမှမဟုတ်ပန်းရောက်ကဲ့ရဲ့နံပါတ်ကိုဒီမှာပြန်ထည့်ပေးရမှာဖြစ်ပါတယ်။ K+ မှာ အသုံးပြုဖို့ ATM မှာ ပြုတ်လုပ်ထားတဲ့ passport 6 လုံးကိုဒီနေရာမှာ ကျွန်တော် ထည့်ရမှာ ဖြစ်ပါတယ်
ခုဆိုရင် K+ Mobile Banking ကိုကျွန်တော်တို့ရဲ့ဖုန်းမှာအသုံးပြုလို့ရပါပြီအားလုံးကျေးဇူးတင်ပါတယ်